တခါတလေမှာကျွန်တော်တို့ကအိမ်တစ်လုံးကိုပိုင်ဆိုင်လိုက်တယ်လို့ထင်ရပေမဲ့တကယ်တော့အဲ့ဒီအိမ်ကကျွန်တော်တို့ကိုပြန်ပြီးသိမ်းပိုက်လိုက်တာမျိုးခမားတို့ကြုံဘူးလားမင်္ဂလာညချမ်းပါပရိသတ်ကြီးရေဒီနေ့ညမှာတော့ကျိန်စာသိမ့်မြေမှအော်ဟစ်တန်များဆိုတဲ့ဇလန်းရဲ့အပိုင်းတန်ဖိုးနည်းနည်းနဲ့ဝယ်မိတဲ့အိမ်မက်ဆိုးကိုတင်ဆက်ပေးပါမယ်မင်းဟာရန်ကုန်မြို့ပြင်ကခြံဝင်းကျဲကျဲနဲ့အိမ်ဟောင်းကြီးတစ်လုံးကိုမယုံနိုင်စရာဈေးနှုန်းနဲ့ဝယ်ယူခွင့်ရခဲ့ပါတယ်။ခြံဝင်းထဲမှာညောင်ပင်အိုကြီးတစ်ပင်ရှိပြီးအိမ်ကြီးကတော့ဟောင်းနှွမ်းနေပေမဲ့ကြည်ကောင်းနေသေးပါ။ဒါပေမဲ့အိမ်ထဲကိုစောင့်ဝင်လိုက်တဲ့နေ့မှာပဲထူးဆန်းတာတွေစတင်ခဲ့ပါတယ်။ဟေ့ကောင်ဒီအိမ်ကဘာလို့ဒီလောက်တောင်အေးစိတ်နေတာလဲလို့သူ့တငယ်ချင်းကမေးလိုက်ပါတယ်။အိမ်ရဲ့နေရန်တွေမှာထူးဆန်းတဲ့အနီရောင်သင်္ကေတတွေရေးဆွဲထားပြီးညဘက်ရောက်တဲ့အခါအပေါ်ထက်ကနေကလေးတစ်ယောက်ပြေးလွှားနေတဲ့အတန်တွေကြားနေရပါတယ်။မင်းကအိမ်ရဲ့မြေအောက်ခန်းတကားကိုဖွင့်လိုက်တဲ့အခါအဲ့ဒီထဲမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကတောက်ခတ်ထားတဲ့တန်တစ်တာအဟောင်းကြီးတစ်လုံးကိုတွေ့လိုက်ရပါတယ်။သူအဲ့ဒီတစ်တာကိုဖွင့်ဖို့စူးစမ်းလိုက်တဲ့အချိန်မှာပဲအိမ်တစ်လုံးလုံးတုန်ခါသွားပြီးမီးတွေအလိုလိုမှိတ်သွားပါတော့တယ်။မင်းတယောက်ဘလို့ဆက်ဖြစ်သွားမလဲဆိုတာကိုအပိုင်းနှစ်မှာဆက်လက်ကြည့်ရှုပေးပါနော်။